နော်ကကြတော့တကယ်တမ်းကျရင်ဟိုရုပ်ကတာဟိုဘယ်လိုစမ်းတမ်းပြီးတော့ဟိုတော့ကာယီပုံစံထင်နေရတချို့ပါ။ကျွန်တော်အဲ့ဒါကျွန်တော်အမှတ်တရပါနော်။ကျွန်တော်အခုလက်ပန်းမှာကျွန်တော်ဆရာဆွေးတုံပါနော်။ကိုအကိုချက်တုံနေပါတော့ဆိုခဲ့တယ်။ကျွန်တော်ရဲ့သချင်းပါနော်။ကျွန်တော်ဟိုအရင်တော့ဦးနိုင်ဆိုတာလေမူသားမဲ့သစ္စာပါ။အဲ့တော့ပရိသတ်ဒါကခုံနေတာလေဆရာဆွေးအရှင်းမှာဒါကလှုပ်ထားတော့အဲ့ဒါနဲ့ကျွန်တော်ကမူသားမဲ့သစ္စာကိုကျွန်တော်ဆူရဲခါမှာအလုံးညင်သွား။အလုံးညင်သွားပါဆိုတော့ကျွန်တော်အတန်ဒီစကားပြောရင်တပန်းပေါ့နော်ကျွန်တော်တချင်းဆိုတဲ့ခါကျရင်ရှင်ပတ်ထက်အတန်လာတတ်တယ်ဘုဒ္ဓချူဒါဆွာရဲ့ပါရီအောင်ညာခဲ့သလားကိုယ်ချွေးရုပ်ကလေးကိုမှသူမျောဘူးရလာလေးနုံနုံလေးခွေဟိုအခုပေါ့နော်ဟိုကိုမသိအောင်ဟာတချင်းလေးကျွန်တော်ဟိုတနေ့ကဟိုဝယ်လိုက်ပြင်းနဲ့အမိထံပြန်ခဲ့မယ်ဆိုတဲ့တချင်နဲ့သူတချင်နဲ့အရန်ကောင်းလို့ပါသူစီကဝယ်ပြီးတော့ကျွန်တော်ဆိုတာပါအစ်တော့သူကထပ်ပြီးတော့ဟိုကျွန်တော်ကမ်းလန်းလာပါတယ်ဒီလေးအတန်လေးကောင်းတယ်ထပ်ဆုံဝန်ဆိုလို့ကျွန်တော်ထပ်ဝယ်ဖို့တော့ရှိပါထပ်လုပ်ဖို့တော့ကျွန်တော်ရှိပါဟုတ်တချင်ကကြတော့ကျွန်တော်ပေါ့နော်ကျွန်တော်ကကြတော့တကယ်တမ်းကျရင်ဟိုရုပ်ကတာဟိုဘယ်လိုမှစမ်းတမ်းပြီးတော့ဟိုတော့ကာယီပုံစံထင်နေရတချို့ပါကျွန်တော်အဲ့ဒါကျွန်တော်အမှတ်တရပါနော်ကျွန်တော်အခုလက်ပန်းမှာကျွန်တော်ဆရာဆွေးတုံတော့ဗောနော်ကိုအကိုချက်တုံနေဗောတော့ဆိုခဲ့တယ်ပွဲမှာတုန်းကကျွန်တော်စင်ပေါ်တက်သွားတာတော့လုံးဝပတိုင်းမွေးနေပါနေဗောနော်ကျွန်တော်ဒီကားကိုရိုက်ဖို့အတွက်ဆိုပြီးတော့ကျွန်တော်ပတိုင်းမွေးမရိုက်ပါဘူးဟိုလေရောကျွန်တော်တက်ဆိုတာဗောတက်ဆိုတာကျွန်တော်ရဲ့သချင်းဗောနော်ကျွန်တော်ဟိုအရင်တော့ဦးနိုင်ဆိုတာလေမူသားမဲ့သစ္စာဗောအဲ့တော့ပရိသတ်ဒါကခုံနေတာလေဆရာဆွေးအရှင်းမှာဒါကလှုပ်ထားတော့အဲ့ဒါနဲ့ကျွန်တော်ကမူသားမဲ့သစ္စာကိုကျွန်တော်ဆိုရဲခါမှာအလုံးညင်သွားအလုံးညင်သွားပါဆိုတော့ကျွန်တော်အတန်ဒီစကားပြောရင်တပန်းပေါ့နော်ကျွန်တော်တချင်းဆိုတဲ့ခါကျရင်ရှင်ဘတ်ထက်အတန်လာတတ်တယ်ဆိုတော့မူသားမဲ့သစ္စာကိုကောင်းလုံးလုံးဆိုပြီးတော့ကျွန်တော်နောက်ထပ်တစ်ခါထပ်တောင်းခံရတယ်စုတည်းလည်းမနေဘူးရပါပြီအဲ့ဒါတော့ရအမှတ်တရပါပဲမူသားကိုချူဒါဆွာရဲ့ပါရီအောင်ညာခဲ့သလားကိုယ်ချွေးရုပ်ကလေးကိုမှသူမျောဘူးကျွန်တော်ဟိုအစလိုလုံးတယ်ဆိုတာကတော့ဗာလဲဆိုတော့ဟိုကျွန်တော်လုံးနိုင်တဲ့အချိန်လေးမှာပေါ့နော်ကျွန်တော်အော်ဒါဖိုင်တင်မင်းသားဂျွန်ဆိုရတာလားမဆိုးဘူးကွာကောင်းလိုက်တာဒီကောင်တော်တယ်လို့ကျွန်တော်ငင်းစီခြင်းနဲ့စိတ်ထက်လေးဒီနဲ့ကျွန်တော်ပေးတဲ့ကိုတင်ပြတာပါကျွန်တော်နာမည်ကြီးရင်လည်းကြီးမယ်ဗျာမကြီးရင်လည်းမကြီးပါနော်မင်းသားဆိုတာတော့လိုအပ်တယ်ဘာလို့လိုအပ်လဲဆိုတော့ကိုယ့်ကိုပွဲလန်းငားတယ်ပွဲလန်းငားတဲ့အခါကျရင်ကိုယ်ဟာတချင်းတွင်းထားတဲ့အခါကျရင်ကိုယ့်အတန်ကိုယ့်ရဲ့အတီးကိုယ့်ရဲ့โซบ้องเนี่ยเว้ยสุดแล้วคาจังปีเยตะก็ปูพี่တော့อาไปมั้ยလို့တော့ထင်ပါတယ်ဗျโอเคပါအဲ့ဒါကြောင့်လောက်တာအခုဆိုရင်တချင်းကကျွန်တော်ခုနပုတ်ပြီးသွားပါတယ်တစီဒီလောက်ကျွန်တော်လောက်ပြီးသွားရင်တော့ကျွန်တော်မှတ်တမ်းတွင်ပြီเนาะတစီဒီလောက်ကျွန်တော်လောက်ပြန်ဒါဖိုင်တင်မင်းသားဂျွန်ဟောလာဘာတချင်းဘာတချင်းဘာတချင်းဆိုတော့ဖြစ်သွားရင်တော့ကျွန်တော်တစီဒီလောက်ထုတ်မယ်စိတ်ကူထားပါတယ်ဗျဟုတ်အမ်ကျွန်တော်ရှိတယ်လေဒါတက်တော့ဘို့တင်ထားတဲ့အခါကျတော့ကျွန်တော်ရလွမ်းနေမမပေါ့เนาะအဲ့လွမ်းနေမမဆိုရင်တော်တော်များများဆော့ကြတယ်တော်တော်များများလဲကျွန်တော်ပရိသတ်ဖန်နေတိပါတယ်ဟာဖန်နေမင်းသားဂျွန်ကတမျိုးတည်းရတာမဟုတ်ဘူးဒီကောင်ကချင်းလုံးမှာကောင်းတယ်ပြီးရင်လည်းအဆိုးလည်းကောင်းတယ်ဟောဖိုင်တင်လည်းကောင်းတယ်တိုင်းလည်းကောင်းတယ်ဆိုတော့ဘတ်စုံတော်တာတော့မဟုတ်ဘူးနော်ကိုကဝါသနာပါတာကိုစူးစမ်းတာပါနော်တချို့ဆိုရင်လည်းကျွန်တော်မနာလို့ရှင်းရှင်းပါပါနာလို့လည်းလူတွေလည်းအားပေးတာပါနော်ကျိုးစားပါဟုတ်ဒီလူကတော်တယ်ပတ်စုံဆရာကြီးပါလားဆိုတော့အဲ့ PD လေးတွေကကျွန်တော်ရင်ပတ်ထဲမှာဒါလူတယောက်ကပတ်စံနဲ့ဝယ်လို့မရတဲ့အရာတွေလေနော်ကိုယ့်ရဲ့ပညာရည်ချင်းကိုပေးသက်ကိုချပြတဲ့အခါကျတော့ပေးသက်ကလက်ခံတယ်ဆိုတာကဒါကျွန်တော်ဟိုပါရမီပါလို့လည်းဖြစ်ရင်ဖြစ်မှာပါနော်ကျွန်တော်ကဒါပြောပြတာပါကျွန်တော်အဲ့ဒါတော့ပေးသက်အားပေးမှုရပါနော်ကျွန်တော်လက်ရှိကတော့ကျွန်တော်တချင်းဘတ်ကိုလည်းကျွန်တော်ဟိုအခုပေါ့နော်ဟိုကိုမသိအောင်ဟာတချင်းလေးကျွန်တော်ဟိုတနေ့ကဟိုဝယ်လိုက်တယ်အဖေနဲ့အမေထံပြန်ခဲ့မယ်ဆိုတော့တချင်းလေးသူတချင်းလေးအရန်ကောင်းလို့ပါသူစီကဝယ်ပြီးတော့ကျွန်တော်ဆိုထားပါတယ်အစ်စ်ထထွက်မှုရှိနောက်သူကထပ်ပြီးတော့ဟိုကျွန်တော်ကမ်းလန်းလာပါတယ်ဒီလေးအတန်လေးကောင်းတယ်ထပ်ဆုံဝန်ဆိုလို့ကျွန်တော်ထပ်ဝယ်ဖို့တော့ရှိပါထပ်လုပ်ဖို့တော့ကျွန်တော်ရှိပါသူကကျတော့ကျွန်တော်ဆယ်စုနှစ်လောက်ကသူ့ကိုကျွန်တော်စားတွေ့တာပေါ့နော်သူကတကယ်တမ်းကျတော့အမတန်အောင်ကောင်းတဲ့ဟိုစာလဲဖတ်တယ်ပေါ့နော်အမတန်အောင်ကောင်းတဲ့လူတစ်ယောက်ပါဟိုဒါပြူပြဲဆိုတာကတော့ဒါဒီဘက်ပေါ်ပင်ပေါ့နော်သူကဒါသူအုံနောက်ရှိတယ်လို့ကျွန်တော်ပြောရမှာပေါ့နော်ကျွန်တော်ကတော့ဘယ်လိုစိတ်မှမထားဘူးအမှုပညာရှင်တော်တော်များများ ਉਹ ကျွန်တော်ရင်ဘက်ထဲမှာချစ်တယ်သူအပြင်မှာအဲ့လိုမဟုတ်ဘူးကြာဒီကောင်အပြင်မှာကြောက်အေးအေးလေးပဲသူစကားပြောဒါပေမဲ့သူကျွန်တော်ကြိုက်တာတစ်ခုကအမအကူပတ်စံပေးလိုက်တယ်ဒ
ဒီရက်ကိုပတ်စံပေးလိုက်လို့ဒီရက်ကိုတချင်းရမယ်ဆိုရင်တော့အဲ့ရက်မှတည်ကြတယ်အလုတ်လုတ်တာတည်ကြတယ်နော်ကျွန်တော်ပြောချင်တယ်လူတယောက်ကအဲ့ဒါပဲဗျဟိုကိုပြောလိုက်တဲ့စကားတစ်ခုကကျွန်တော်ဒီနေ့ရမယ်ဆိုဒီနေ့ရမှာတချို့တွေကအဲ့လိုမဟုတ်ဘူးဒါပြောပြဟာဒီနေ့ရမယ်ဆိုနောက်နေ့တွေနောက်နေ့တွေရွှေ့ရကျွန်တော်သူ့ကိုအဲ့သဘောကြတာအဲ့တခုဒါကတော့သူ့ရဲ့ပေါ်ပင်ဖြစ်ချင်တာပေါ့သူဒီလိုလုံးမှသူအောင်မြင်မယ်ဆိုတာကိုဒီလိုကျွန်တော်လေးစားတယ်ဒါအမှန်တမ်းပြောပြတာပေါ့နော်အဲဘာလို့သူပြောရတဲ့စစ်စတာကတော့ကြော်ကြားတဲ့ခေတ်လေကြော်ကြားမှပတ်စံရတာမကြော်ကြားရင်ပတ်စံမရဘူးဟုတ်ကျွန်တော်တို့ပဲကြည့်လေဟုတ်လားအရှင်ကားတွေရိုက်တယ်ဟာဘလောက်ပဲရိုက်ရိုက်ဘလောက်ပဲတော်တော်ကျွန်တော်တို့မပန့်ပွင့်ရင်ဘာမှမရဘူးလေနာမည်ကြီးမှရမှာနာမည်မကြီးရင်ကိုမကိုပဲလုပ်ဆိုတော့ဒါမှကျွန်တော်ဓာတ်တွေကိုဝင်မရှိပါဘူးเนาะကျွန်တော်ဟိုအရှိအင်တာဗျူးတွေမှာလည်းဖြေထားပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ကတကူကြီးတယောက်တည်းသမားလीเนาะမိသားစုမရှိဘူးဆိုတော့ဟုတ်လားပြောချင်တာတခုကဘာပဲလှုပ်လို့တင့်တယ်လေမိသားစုရှိနေဒီလှုပ်တွေလှုပ်လို့မရတော့ဘူးဟုတ်လားမိမတွေပါရှိနေလှုပ်လို့မရတော့ဘူးလေเนาะအဲဒါကြောင့်မို့ကျွန်တော်ကတော့ဒီလှုပ်ကိုပဲကျွန်တော်ဆက်ချင်နေမှာကိုရွေးထားတဲ့လမ်းကိုဆက်ရှောင်းမှာကိုရဲ့တောင်းမှာเนาะဟုတ်ကဲ့ပါငါတော့ဟိုဟာအချေးကြတော့နားလည်မှုရှိတဲ့လူရွေးရမှာမရှိတာတော့ရှိပါတယ်ဒါမှမဟုတ်ဟိုဟာဟိုနားလည်မှုရှိရတဲ့လူဆိုရင်တော့ပိုကောင်းတာပေါ့เนาะကျွန်တော်တို့ကအနုပညာနယ်ပယ်ကိုပဲဇောက်ချထားတဲ့သူတယောက်ဆိုတော့နားလည်မှုမရှိရင်တော့ရွေးပြမှာမဟုတ်လေနားလည်းမရှိတဲ့အကိုလို့ဒီလိုလိုတော့ဖြစ်စီပေးနိုင်တဲ့သူဆိုရင်တော့ကျွန်တော်ဘက်ကအစင်းစင်းပါပဲလက်ခံမှုဟုတ်တောင်းတောင်းနဲ့လည်းခြေရမှာကျွန်တော်ဒါလှုပ်ပြီးပါရင်အဲတချင်းကလည်းတက်တော့ပေါ်ရောက်နေပြီအဖေနဲ့အမေထံပြန်ခဲ့မယ်တဲ့ဟုတ်အဲ့ဒါကလည်းသူနဲ့ကျွန်တော်နဲ့လှုပ်လိုက်တာမကြဘူးကျွန်တော်လှုပ်လိုက်တာ15ရက်လောက်ပဲကျွန်တော်ကြာတချင်းတွင်နေပြီးရင်ဟိုမစင်ဆွဲတယ်ပြီးရင်ကျွန်တော်ပေးတယ်ပြီးတော့ကျွန်တော်တင်နေတယ်ပေါ့နော်အဲတပုတ်ကြံသေးတာပေါ့ကျွန်တော်နောက်ထပ်တပုတ်ထပ်ဆိုတာရှိတယ်အညာသူတို့ဆိုတဲ့တချင်းပေါ့အဲခုနပုတ်တော့ပြီးပါပါဗျာဟုတ်အာသူနဲ့တချင်းတွဲဆိုဖို့ဆိုတာတော့မရှိသေးပါဘူးသူကတော့လှုပ်ဖို့တော့ပြောပါတယ်အခုကျွန်တော်နဲ့လည်းတွဲဆိုအောင်ပါတယ်ပြီးတော့ကျွန်တော်တော့အခုဒီဘက်မှာလည်းမအားသေးဘူးเนาะကျွန်တော်ဒီဘက်မှာဟိုရုပ်ရှင်လည်းရိုက်နေတယ်ပြီးရင်ကျွန်တော်အလုပ်လည်းရှိတော့ကျွန်တော်တထင်းသားမှာလည်းကျွန်တော်နေရအောင်ပဲဆိုတော့မလုပ်ဖြစ်သေးပါဘူးဟုတ်အာကျွန်တော်အားပေးနေတယ်ပေးသေးတယ်ကျမ်းမှချမ်းသာပါသေးတယ်เนาะကျွန်တော်ဖိုင်တင်နေလဲပေးတဲ့ရင်ကျင်တဲ့ဂျွန်းဆိုတာဟုတ်လားဒီကားလေးကိုကြည့်ပြပေါ့ချစ်ချင်းဤအလွန်နဲ့စကားနေမယ်နော်ပြီးရင်လည်းကျွန်တော်တချင်းလေးတွေပေါ့နော်အဖေနဲ့မိထံပြန်ခဲ့မယ်နော်အစ်တတီလေးတွေထပ်ပြီးတော့အားပေးပါအောင်ကျွန်ပေးတဲ့ရကာတော့ဖြုန်နေတလေးလက်စားကျွန်တော်ညာကင်းတိုင်းရှစ်ခိုးအိတ်နေပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဗျာ